အဘူစီယက်အကြံဖတ်ဖွင့်ဝင်ဖြစ်တဲ့ဖလပိုင်မျိုးသားတဦးအပါဝင်စစ်သွေးကြွအဖြစ်တနင်္လာရှိသူရှေဦးကိုမလေးရှားရဲတွေကဖမ်းဆီးထားပါတယ်။ပူထရာဂျာယာနဲ့ဆာဗာပြည်နယ်တွေမှာအောက်တိုဘာ30ကနေနိုဝင်ဘာ12ရက်အတွင်းဖမ်းမိထားတာဖြစ်ပြီးဖလပိုင်နိုင်ငံသား9ဦးနဲ့မလေးရှားနိုင်ငံသား2ဦးပါတယ်လို့ရဲတပ်ဖွဲ့ကနိုဝင်ဘာ16ရက်ကထုတ်ပြန်လိုက်ပါတယ်။အဲဒီမှာအဘူစီယက်အဖွဲ့ဝင်ဖြစ်တဲ့ဖလပိုင်မျိုးသားကဖလပိုင်စစ်တပ်နဲ့တိုက်ပွဲဖြစ်မှုတွေမှာလူသားတိုင်းအဖြစ်အသုံးချဖို့ကလင်းငယ်တွေလိုက်လံစုဆောင်းနေသူလို့သိရပါတယ်။ဆာဗာပြည်နယ်မှာနိုဝင်ဘာရှိနေကဖလပိုင်နိုင်ငံသား2ဦးကိုဖမ်းမိခဲ့ပြီး2ဦးစလုံးကဖလပိုင်တောင်ပိုင်းကိုထွက်ပြေးဖို့စီစဉ်ထားတာဖြစ်ပါတယ်။နိုဝင်ဘာ3ရက်နေ့ကလည်းဆာဗာပြည်နယ်မှာရဲတွေကအလို့သမားအဖြစ်လာရောက်လုကင်နေတဲ့ဖလပိုင်နိုင်ငံသား3ဦးကိုဖမ်းဆီးခဲ့ပြီးအဲ့ဒီ3ဦးကဖလပိုင်တောင်ပိုင်းမှာပြန်ပြေးဆွေးမှုနဲ့နာမည်ကြီးနေတဲ့ ASG လူစိုးကိုင်းကဖြစ်တယ်လို့သိရပါတယ်။နိုဝင်ဘာ10ရက်နေ့မှာတော့ ASG ခေါင်းဆောင်တဦးရဲ့ညာလယုံဆိုတဲ့ဖလပိုင်အမျိုးသား2ဦးကိုဆာဗာပြည်နယ်မှာထပ်မံဖမ်းမိခဲ့ပြီးနောက်နှစ်ရက်အကြာမှာတော့ရဲတွေလိုက်ရှာနေတဲ့တနင်္လာရှိသူတဦးကိုလက်ခံပေးထားမှုနဲ့အသက်60အရွယ်ဖလပိုင်နိုင်ငံသားတဦးကိုထပ်မံဖမ်းဆီးခဲ့ပါတယ်။အဖမ်းခံရတဲ့အထက်မလေးရှားတဦးလည်းပါဝင်ပြီးသူကရောအောက်တိုဘာ30ရက်နေ့ကပူထရာဂျာယာမှာအကြမ်းဖက်လှုပ်ရှားမှုတွေမှာပါဝင်ပတ်သက်နေမှုနဲ့ဖမ်းဆီးလိုက်တာဖြစ်ပါတယ်။